စိတ်တကောင်လုံးကိုပိုင်နိုင်ချက်ပြုတ်နိုင်ပြီးတော့အရသာကလည်း share ကောင်းတဲ့စိတ် specialist ဆိုင်လေးကိုဒီနေ့ခေါ်သွားမယ်ကျတို့သွားခဲ့တာကရန်ကင်းမြို့နယ်မှာရှိတဲ့မှုေးစိတ်စွပ်ပြုတ်ဆိုင်လေးပါဒီဆိုင်မှာကအိုးအကြီးကြီးနဲ့ဘလောက်ပဲပြုတ်ခဏလေးနဲ့ကုံသွားတတ်တဲ့ဒီစိတ်ချင်စီရိုးစွပ်ပြုတ်ကလေးကအရန်ကိုနာမည်ကြီးပါတယ်စိတ်ရိုးတစ်ချောင်းချင်းစီကိုတိတ်ချာတန့်စင်ပြီးတော့အထက်ကကစီထွက်တီထိနိုင်ပေါင်းများစွာပြုတ်ပေးထားတာအရေးလေးကိုတောက်ကြည့်လိုက်ရင်လည်းစိတ်ရဲ့အညီနှံကလုံးဝကိုရှိမနေပဲနဲ့အရသာကစိတ်အရသာလေးနဲ့ချင်စီရိုးရဲ့အနံ့မှုေးလေးစိတ်ရိုးတစ်ချောင်းစီကိုထိပ်ပိုင်းနဲ့အောက်ပိုင်းဖြတ်ပေးထားတော့အတွင်းကချင်စီသားကိုစုပ်ပြီးတော့စားမယ်ဆိုရင်လည်းလွယ်ကူစားလို့ရတယ်အရိုးတစ်ချောင်းလုံးမှာရိုးရင်းချင်စီတွေကအပြည့်ပါပြီးတော့စားလိုက်လို့ရှိရင်လည်းနို့အနှံ့လိုမျိုးလေးနဲ့ပြည့်နှစ်ကလေးပါချင်ဆက်အရသာကြိုက်တဲ့သူတွေကငရုတ်သီးစိမ်းထောင်းတဲ့သမ ्या သီးလေးကိုညှစ်ပြီးတော့စားလို့ရပါတယ်စိတ်ပဲဟင်းရအတွေ့ရများပေမဲ့နံရိုးနဲ့ချက်တဲ့စိတ်ပဲဟင်းရတော့တော်တော်လေးတွေ့ရခဲ့ပါတယ်စိတ်ပဲနံရိုးဟင်းဆိုလို့အရိုးတွေပါမယ်လို့မထင်နဲ့တော့အရိုးကနည်းနည်းပဲပါတာအသားတွေကအများကြီးပါတယ်သူချက်ပေးထားတဲ့ပုံစံလေးကပဲလေးရနည်းနည်းအရေးကြဲလေးနဲ့ဟင်းရည်တောက်ပုံစံလေးပါစိတ်နံရိုးရဲ့အသားတွေရောပဲရောကဝါးစရာမလိုလောက်သည့်အထိလုံးဝကိုနူးဤပြောဖက်နေရအနံ့အရသာကအချိုမုတ်နေဟင်းခက်အမွှေးကြိုင်အနံ့အရသာတွေများနေရမျိုးမဟုတ်ပဲစိတ်သားနဲ့ပဲဟင်းပေါင်းဆက်ပြီးတော့ရလာတဲ့တဘာဝအနံ့ရသာအတိုင်းပဲချက်ပေးထားတယ်အရေးတောက်လိုမျိုးဒီတိုင်းတောက်မယ်ဆိုလို့ရှိရင်လည်းတောက်လို့ကောင်းတယ်ထမင်းလေးနဲ့ရောစားမယ်ဆိုလို့ရှိရင်လည်းထမင်းမိန်စေတဲ့ဟင်းပွဲလေးပါဒီဆိုင်ကိုရောက်ရင်မဖြစ်မနေစားကြည့်တင်တာကဒီစိတ်သားဒိန်ကျင်နှက်ဒိန်ကျင်လေးနဲ့စိတ်သားကိုတိချာနှက်ပြီးတော့ချက်ပေးထားတာကျက်သွန်စီသက်အနှစ်လေးရဲ့ဒိန်ကျင်အရသာလေးရဲ့အကြောင်းချိုစိမ့်ပုံစံလိုမျိုးလေးဒီလိုဟင်းချက်လေးတွေကိုကြတော့ထမင်းလေးနဲ့တွဲစားရင်ပို့ပြီးတော့လိုက်ဖက်ပြီးတော့စားလို့ကောင်းတယ်ကျူကတော့လေဒီဆိုင်ကထမင်းပူလေးရဲ့စိတ်ဒိန်ကျင်နှက်ဟင်းလေးရဲ့ငပိထောင်းလေးရဲ့တွဲပြီးတော့စားရတာကိုတော်တော်လေးကြိုက်ပြီးတော့ဆွဲလန်းနေပါပြီဒီဆိုင်မှာကစိတ်ပောင်ကိုအချောင်းလိုက်ချက်ပေးထားတဲ့စိတ်ပောင်ဟင်းတွေရောစိတ်ဥချမ်းနဲ့ပတ်သက်တဲ့ဟင်းတွေရောအများကြီးပဲရတယ်တေချာပေါက်နောက်တစ်ခါဒီဆိုင်ကိုပြန်လာပြီးတော့ကျန်တဲ့ဟင်းတွေအကုန်လုံးကျူစားကြည့်အောင်ပါအဲ့ခါကျရင်လည်း vlog လေးထပ်လုပ်ပေးမယ်နော်ဆိုင်လိပ်စာလေးကတစ္ဆာလန်းနဲ့ကံဘက်လန်းတောင်မီပွိုင်နီးလင်းထမင်းကြော်ဆိုင်ရဲ့ဘေးမှာပါဆိုင်ကညနေ6နာရီမှစဖွင့်တာဆိုပေမဲ့ဟင်းတွေကုန်တာအရန်ကိုမြန်ပါတယ်အဲ့တော့စောလာထားမှစိတ်ချရမယ်နော်အချိုတဲဖို့အတွက်တော့အနီးနာကံဘက်လန်းထဲမှာရှိတဲ့အိန္ဒိယမုံအချိုဆိုင်လေးကိုဝင်ပြီးတော့ကျူးကြိုက်တဲ့မုံလေးတွေကိုဝယ်စားခဲ့ပါတယ်အခုလိုစိတ်ရိုးကြိုက်တဲ့ vlog လေးကိုအဆုံးထိကြည့်ပေးရကျေးဇူးတင်ပါတယ်အားလုံးပဲနောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်တတ်တာ